ကျွန်တော်တို့စီးကြတဲ့ကားနံပါတ်ဘလက်ချက်ကိုကိုနင်းနဲ့တိုက်စီပါနော်ဟိုဘက်ကကျွန်တော်တို့တိုက်သွားတဲ့2100ကားနံပါတ်ကမခကွေကိုတုံညာ51ပါကျွန်တော်နာမည်ကမြတ်ကျော်ကျွန်တော်တို့ဖြစ်တဲ့နေ့က16ရက်နေ့တလာပိုင်း2012ခုအချိန်ကတော့ညပေါ့နော်ည9နာရီတော့ပေါ့နော်အဲ့ဒါတော့ဖြစ်တာပါနော်ကနေနိုင်စဉ်ဘက်ကနေပြီးတော့ကျွန်တော်တို့ဖြတ်မောင်းကြတယ်မောင်းလာတဲ့အချိန်မှာကျွန်တော်တို့မောင်းလာတဲ့အဲဒီနန်းလာကိုမှတ်တိုင်အနည်းများလေးရောက်လေးရောက်ပေါ့ဟိုနှစ်တက်ကွန်ကားကြီးကဟိုဘက်လေးလုပ်ပြီးတော့သူကဟိုဘက်ကြော်လာတယ်ကျွန်တော်တို့လမ်းဘက်ကိုကြော်လာပြီးတော့ကျွန်တော်တို့ကားနဲ့နည်းနည်းချင်းနဲ့တိုက်တာကျွန်တော်တို့ယင်မောင်းကတော့မတောက်စားလာဘူးကျွန်တော်သူတို့ဘက်ကယင်မောင်းကတော့တောက်စားလာတယ်ကျွန်တော်ကရဲတွေပါတွေကစချင်းလာပဲအခုကျွန်တော်သူလို့ချင်းကျွန်တော်ကတော့အရှိမထိုင်တာပါနော်ကျွန်တော်တကယ်ချင်းတယောက်ကအနောက်မှာထိုင်တယ်ကျွန်တော်တကယ်နောက်တယောက်ကတော့ဒီကိုယ်တိုင်မောင်းနေတယ်အားလုံးမောင်းသွားတာပြန်လာတာ3ယောက်ကျွန်တော်သူလို့ရှိလို့ချင်းချိုးရတဲ့အတိုင်းနှစ်ခုသူလို့ချင်းကျွန်တော်ဆယ်ချက်ချိုးရတယ်ဒီနှစ်ခုနဲ့နှစ်ခုအပေါ်မှာသူလို့ချင်းတော့ကျွန်တော်3ချက်ချိုးရတယ်မေးစီမှာသူလို့ချင်းတော့ကျွန်တော်5ချက်ချိုးရတယ်ဒီဘက်မှာတော့3ချက်ချိုးရတယ်ဒါကျွန်တော်ရဲ့ဒါထိခိုက်ရှာကျွန်တော်အနောက်ကလိုက်တဲ့ကျွန်တော်တကယ်ချင်းကတော့ညီစော်လို့ခေါ်တယ်ညီစော်ကတော့ဘာဖြစ်သွားလဲဆိုတော့သူကအနောက်မှာထိုင်ရတဲ့သူကလည်းနည်းနည်းတော့သက်သာတယ်နောက်တကယ်ချင်းတယောက်ကိုကားမောင်းတဲ့တကယ်ချင်းတယောက်ကသူ့နာမည်ကတော့ဟောင်ကျော်လို့ခေါ်တယ်သူကတော့ဘာဖြစ်သွားလဲဆိုတော့ဒီဒူးကောင်းမှာပေါ်လာတယ်နောက်ပြီးတော့ဒီလက်ညာဘက်လက်မောင်းယူကျိုးရတယ်နောက်တစ်ခုကသူမျက်နှာမှာမျက်နှာနဲ့ခူးနဲ့ဒီနှစ်ခုတွေနဲ့ဒီနှစ်ထင်နဲ့အားလုံးစုစုပေါင်းအချက်50လောက်ချုပ်လိုက်ရတယ်ကျွန်တော်တို့တိုက်တိုက်ချင်းပေါ့နော်တိုက်ပြီးတော့နောက်နေ့မနေ့ကျတော့ပုံနာတယောက်ကတော့ရောက်လာပါတယ်ပုံနာနဲ့ဒီတို့ရဲ့ဝန်ထမ်းတွေဥဒါရဲအချာရာရှိဝန်ထမ်းတယောက်နဲ့ပေါ့နော်ပုံနာရဲ့အနံမဲရတော့နော်မဝါလို့ခေါ်ပါတယ်မဝါတို့ရောက်လာပြီးတော့အဲကျွန်တော်တို့လို့ခေါ်မယ်လူငွေအနေနဲ့ပေါ့နော်ပထမတော့ကျွန်တော်တို့တသိန်းမကောင်းပေးပါဘူးပထမတစ်ရက်မှာပေါ့နော်ဒီနေ့နေ့ဆက်ပနေနေ့ဆက်ရှိနေ့ကျတော့ကျွန်တော်တို့5000ထောက်ပေးပါဒါနဲ့ပြီးပါဒါနဲ့ပြီးပါပြီးတော့ကျွန်တော်တို့နောက်ထပ်ကားဂျော်ကြီးတို့နိနာကြီးတို့ဆိုတာမလာတော့ဘူးလူနိနာကြီးဆိုတာလည်းမလာတော့ဘူးခင်ကျွန်တော်တို့ဒါလူတွေရဲ့နိနာဈေးဆိုလို့ရှင်တော့အများကြီးပဲကျွန်တော်ဆေးုံတက်ခါတဲ့ဈေးတွေကအများကြီးကျွန်တော်တို့မထိပါဘူးအဲ့အတွက်သူတို့ဘက်ကဘာမှတုံ့ပြန်မှုတစ်ခုမှတော့မရှိဘူးပြောမှဆိုလို့ရှင်တော့ဗျာလူမှုရေးပေါ့လူမှုရေးကကျွန်တော်တို့ပြစ်လူရှူရတဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော်တို့ကတော့အခုချိန်ထိတော့မတိုင်ကြတာလေအခုဖွင့်တာမျိုးတို့ဘာလို့တော့မလိုရသေးဘူးသူတို့နဲ့တက်နိုင်တဲ့လောက်အစဉ်ပြေတော့ကျွန်တော်တို့ကညှိပေးနေတာဗျာညှိပေးတာကသူတို့ကအညှိမခံကျွန်တော်တို့ကညှိကျင်တဲ့ဘလို့ခေါ်မယ်သူလည်းမဖြစ်တယ်မဖြစ်အောင်ကိုလည်းမဖြစ်တယ်မဖြစ်အောင်သိရမှာသူလည်းနင့်နာဆုံးရှုံးမှုမရှိအောင်ကိုလည်းနင့်နာဆုံးရှုံးမှုမရှိအောင်သူနဲ့ကိုနဲ့အပြန်နဲ့ညှိတယ်ဒါအောင်မှသူတို့ကမယောပေးဘူးလို့ပါကျွန်တော်နေတော့ပြောချင်တာကတော့သူတို့အဆင်ပြေမောလို့ပေါ့နော်မဟုတ်ပြီးတော့အဆင်ပြေမောလို့ဖြစ်တဲ့ကိစ္စများသူတို့ကျွန်တော်တို့ကားတွေကပြန်ပြေးပြင်ဆင်ပေးနေတယ်ပေါ့နော်ကျွန်တော်တို့တော့လည်းဆက်ပြီးတော့မပြင်ဆင်နိုင်ဘူးပေါ့နော်အဲ့လိုကိစ္စမျိုးမှာသူတို့အနေနဲ့ကျွန်တော်တို့ဒီချာလုပ်ပေးစင်နောက်ပြီးတော့ဒီမှာအခုလက်ရှိကူးတာနေတယ်ကျွန်တော်တကယ်ချင်းတယောက်တူအတွက်ကိုလည်းဒီစေဝါးစေးဒီပါတယ်၆ပန်းစေးနှစ်တက်ကောင်ရင်လိုက်မှာတော့မဟုတ်ဘောနော်ကြံတဲ့ရင်လိုက်အကုန်လုံးပေါ့နော်ပြောချင်တာကတော့ဒီမူးယုံမောင်းနောက်ပြီးတော့ရင်စည်းကလမ်းစည်းကကိုတေးချာချာတိုင်းနာနိုင်ဖို့အဲ့လိုမျိုးလေးတွေတော့မောင်းစီချင်းဘာဖြစ်လို့ဆိုတော့ဒီလိုဖြစ်သွားခဲ့လို့ရှိရင်အဲ့နဆုံးရှုံးမှုတွေများတယ်ထိခိုက်နေတာမှုတွေများပါတဲ့ခါကြလို့ရှင်ဒီတစ်ဖက်သားတွေမကောင်းစီးပွားအလုပ်ကံတွေတက်ကြတယ်အဲ့အတွက်သူတို့ဟိုဘယ်လိုပေါ့လဲစီးနဲ့ကန်းနဲ့မောင်းစီခြင်း